เจ๊ซินเจ๊ซินอ่ะตอเว้อะม่าอะคู่เว้เจ๊ซินโฟนซ้ําไม่ลงเลยอ่ะบาคิดว่าชื่อโหลแหละม่ะอ๋อเสี่ยฮี้ต้องมาไล่ฉากให้โหลอ๋องั้นสรุปเจ๊ซินตอไล่ด้วยมั้ยเนาะโอเคมาดิ ไปกี่ท่านมาชิโลเลยရှင်แทงโปรแกรมดูจี้ไปซะมาจุซีเลยติ่ยมล่ะกรณีคอนโทรลบ่ติบ่าเลยเจซินเอาล่ะบ่ไปมาอูดันเนี่ยเบไปอูจี้มาเลยเบไปมาผิดๆบ่จี้โซจี้ชื่อโหชื่อชื่อบ่ต้องมาไปเอ๊ะเดี๋ยวรู้ไปตัวอีล่ะแกเมเม้จี้มาเลยจนเราเอาอัดเดะละลงไปว่าพี่จี้บ่อเส้นเนี่ยมั้ย ซีซั่นอ่ะโพสชั่นเนี่ยบ้ามาใส่ဝင်စားကိုမကောင်းဘူးเจซินကိုနေထုတ်ခေါင်းနဲ့တွေ့ပြီးခင်းလေးပါလေဆိုချင်ကောင်းမှာမသိဘူးဟိုရှာဟုတ်ဖူရရဲ့ခင်းလို့ပေါ့အဲ့ဒါဆိုရင်တော့ဘာရှိရှိမဖြစ်လာဘူးတင်လေကောင်းပါလေဒါမဲ့เจซินเนี่ยကိုနေထုတ်တော့เนี่ยမဆိုင်ပါဘူးကျွန်တော်လည်းဘာလို့နေမှဟိုမသိဘူးဘာလို့ဒီပရိုဂရမ်ကြီးကပေါ့ရှွှွှနဲ့စိတ်ဝင်စားစရာမကောင်းလာလဲမသိဘူး เพราะฉะนั้นดีเอ็กซ์เพิร์ทကိုကြည့်ပညာရှင်အရင်ဆန်လုံးတယ်ပြီးတော့အကယ်ဒမီလည်းဆန်လုံးတယ်ရီလက်စ်လည်းမဖြစ်ဘူးเจซินရောကောင်းတဲ့ထင်တာပဲလေးလေးနက်နက်နဲ့ယုံကြည်စရာလည်းကောင်းတယ်ပရိသတ်တွေကလည်းကောင်းကောင်းအားကိုးလို့ရတယ်လေเจซินဘိုးနဲ့ဘွားတို့အပေါ်လည်းမလုပ်ဘူး တီဗီ ကျွန်တော်နေတော့အဖိုးနဲ့အဖွားပဲကျန်တဲ့သတိထားမိတာအဖိုးနဲ့အဖွားကျွန်တော်ရဲ့ပရိုဂရမ်ကလာပြီးလုပ်ပေးတော့မှာလေပရိသတ်တွေလည်းအားပေးကြတယ်ပြီးတော့အစီအစဉ်လုံးလည်းစိတ်ဝင်စားကြတယ်အခုကြည့်အဲ့ငှက်နေလို့တော့ရှိသေးတယ်တခုပဲအဖိုးနဲ့အဖွားကျွန်တော်ရဲ့ပရိုဂရမ်ကပင်နိုင်ပညာရှင်အဖြစ်နဲ့လုပ်ပေးနိုင်မလားဆိုတာပဲအဲ့ဒါပဲစိုးရိမ်ပြီးတယ်ဘလို့ဟိုကျန်တဲ
อะรู้ลุเลยเนี่ยเนี่ยจ้ะเองจนกว่าคุณน่ะพูดแน่พอตั้วสกาเปี่ยวมั้ยสิมีได้มั้ยล่ะก้าวมามล่ะกูเองตัวจะรีดิ้งสติก็นี่เปียวจุ๊จ่าเนี่ยอะผิดไหนน่ะเมเมอะกูก้าวงงสนานดีกว่าดิอโพเนี่ยอพอรีดิ้งเนี่ยชัดๆโหมิ้นตัดตัวเสียอ่ะมั้ยพี่รออโพเนี่ยอพอกูโปรแกรมอัตตะเป้เตลุงน่ะชาวูชินอสิเซนมาเป็นไหนปัญญาชินนี่ผิดตัวมาโหนี่บาซิซอเสียเฮ็ดทุกข์เอาเองอพอใส่ลูกชาโนนเตเลยมั้ยเดี๋ยวเล่าเนี่ยไปต่อบ่าတော့โหทีวีมาคณะๆไปหลูจ้าเนี่ยมาเตมาเตจ๋าเลยဟုတ်တယ်မောင်ဟင်းတို့ခေါင်းရဲ့ဟိုအဖိုးရွှေလည်းမလုပ်ချင်တော့နာမည်ကြီးမှာဆိုအဲ့တော့ဘောတူရဲ့ဘူးအရေးကြီးတဲ့အချိန်ကြာမှာဖိုးနဲ့ဖွားတို့ထွက်ခိုင်းတာပိုကောင်းနေမယ်ဘယ်ချိန်လဲဆိုတာကတော့မြင့်မြတ်ပြန်ပြောပါမယ်ဟုတ်တယ်နော်တခုခုဖြစ်မှာတော့သိကြတယ်ဟုတ်တယ်မလားမြင့်မြတ်အခုပြောလိုက်ရင်လကားဖြစ်သွားမှာပေါ့ဒါပေမဲ့โพโลพาร์เรโปรแกรมล้วนในเฉิงจ้ะเรตติ้งอ่ะดิคอมก็เราดิปอกตัดมาไอ้เฉิงจ้ะดอฟเดอะดาวน์ขึ้นตัวมาตีจ้ะอืโทษแน่พอปัญญาชินขึ้นในใจปุ๊บแม่เจ้าอย่าไม่รู้ผิดมั้ยไม่ติดเนาะยังติดชินแล้วแหละเจซินยอเว้ยทำไมแม่นี่ก็บ่แม่นบ่เปียวตู่ตะคู่ๆติดท่าแล้วก็ติดจ๋าแหละทำไมตู่บ่ติดท่าแล้วก็เจซุเน้นๆเลยมาเราบ่เปียวได้อือ๋อเจซินมาแล้วอะล้าตู่ทุจ๋าได้ไงก็ชื่อเยอะโหลตอดากูจ้าวูเลยเจซินอ่ะบ่ผิดโลกกูเปลี่ยนไม่ได้อ่ะแหละ
ကျေးဇူးနဲ့ကြိုးစားရပါပဲ။ဒါပေမဲ့တခါတည်းကြားလို့ရှိရင်အောင်မြင်ပြီ။တခါတည်းကြားရင်မအောင်မြင်ဘူး။အဲ့ဒါပဲကောက်ပါလေ။နောက်မို့ဆိုရင်ကိုကြီးမတဲ့အကြောင်းလေးကိုကျေးဇူးသိသွားရင်အဲ့ဒါမှပြန်တတ်လိုက်မယ်။ဟင်။ရှေ့ဆိုင်ကဘာဖြစ်ရှိနေလို့လဲ။အပြောပြော။ကျေးဇူးညီမဆိုရင်ရော။ကျေးဇူးပါမိလား။ဟုတ်ပြန်တယ်ကိုပြောစမ်းပါရှင်မလက်ချွေးအများကြီးပဲတော့ကြီးရတကယ်စိတ်ပြက်တယ်။ဘာဖြစ်လို့ကိစ္စနဲ့တွေးထားသလိုမဖြစ်ရလဲ။ဘာဖြစ်လို့လဲညီမလေး။ကျင့်စဉ်ချို့ပေါ့။ကောလာဟာလာလေကောလာဟာလာပဲလေ။ဘာဖြစ်လို့ तू ကနာမည်ဖြစ်ကိုကြော်ပြီးသွားနိုင်ရလဲ။ဒါကတော့သူ့ရဲ့ပါသမီပဲလေ။ပြီးတော့ပစ္စည်းတွေကတကယ်ကိုအစွမ်းရှိရ။အဲ့နေ့ကကြားသလောက်ဆိုလို့ရှိရင် reading နေချင်းမြင့်တက်သွားပြီးတော့အားလုံးလိုလိုတရဝန်အိမ်ကိုသွားချင်နေကြတာ။ဒီကိစ္စမှာကျင့်စဉ်ချို့နေရာရမှာကျင်းသေးတယ်။ဟာအဖြစ်မခံနိုင်ပါဘူးအဖြစ်မခံနိုင်ဘူးအဖြစ်မခံရင်တော့ညီမလေးကဘာလုပ်လို့ရမှာမလို့လဲဘိုင်ဘိုင်ဘလို့သတင်းမျိုးကသူ့ကိုတိုက်ခိုက်ဖြစ်စီမှာလဲဘလို့သတင်းမျိုးလဲကောလာဟာလာကောလာဟာလာပဲပေါ့လူတွေကကောလာဟာလာဆိုလို့ရှင်အရန်ကိုစိတ်ဝင်စားတတ်ကြတယ်ပို့ပြီးတော့တိုက်ခိုက်လေပို့ပြီးတော့နာမည်ကြီးတွေပဲဟိုပေါ်ဒီပေါ်ပုံနေဆိုလို့ရှိရင်ပို့ပြီးတော့တောင်စိတ်ဝင်စားတတ်ကြတယ်။အော်ယောက်ျားလေးတွေဆိုကြိုက်မှကြိုက် celebrity တွေတတင်းဆိုလို့ရှိရင်အားလုံးကစိတ်ဝင်စားတတ်ကြတာအမှန်ပဲလေ။ဟုတ်တယ်နော်။လူတွေကလည်းလူတွေပဲ။ပေါ်ပင်ဆိုရင်တိတ်ကြိုက်ကြပဲ။သူတို့ကတော့အားလုံးသဘောကျနေမယ်ဆိုလို့ရှိရင် celebrity တွေကဘလို့လို့ပြီကဝယ်ပေးလို့ရမှာမလဲ။ celebrity ကိုလူတွေပြည်သူတွေပိုင်ကြတယ်ဆိုတော့ကတော့ဟိုရင်းနေရပါပဲလေပြီးတော့ celebrity ရဲ့တင်းနေကိုပြည်သူတွေကစိတ်ဝင်စားတတ်ကြတော့ဟိုအရင်နေကဒါတဘာဝပဲအညီနှမ်းထွက်လေပို့ပြီးတော့စိတ်ဝင်စားလေးဆိုတဲ့အတိုင်းပဲပေါ့တိတိအကြံရပြီစဉ်းစားလို့ရပြီလူတွေကတတိယလူကြောင်းဝင်တာဆိုလို့ရှိရင်လုံးဝမကြိုက်ကြဘူးကြည့်ရောအစာပိုင်းမှာတော့တူဦးနဲ့တူဘသူကနေဘသူနဲ့ကြိုက်နေကြတယ်ဘသူကဘသူနဲ့ကြိတ်ပုံးခုန်နေကြတယ်လဲဆိုတာကိုစိတ်ဝင်စားကောင်းစိတ်ဝင်စားတတ်ကြတယ်ဒါပေမဲ့တကယ်တမ်းတတိယလူဂျားဝင်တောင်သာတိတ်သွားမယ်ဆိုလို့ရှင်တော့လုံးဝလက်ခံမှာမဟုတ်ဘူးနော်တီရွှေစင်စဉ်းစားလို့ရပြီရွှေစင်ပြောတဲ့အတိုင်းသာကူညီပေးဖို့ပမ်းမတောင်းဆိုပြစီနော်โอเคလားပမ်းမ Okay.